็มิงลาบ้ากูสูรุ่งเช่นไม่เส้นจามาบ้านเราจันโอดีกูน่าสงสารมาสูรุ่โอเคแล้วน้องยี่บีโอปูเตียนปลูเตียนมาเลยสู้มาบอกยาทำมิวเลยบ่เนาะตุ้มยาอีเตียนครับบ่เนาะโอเคคุณเป็นประเดี๋ยวเจ้าหน้าที่เดียวทำมิวน้องยี่บีโอเตียนลุยยาเลยบ่เนาะถ้าอุปมาพี่อาร์โอเคไอ้เดี๋ยวจันโอรู้ว่าลุเตียนปลูเตียนมาเลยสู้เราจันโอพี่อาร์บีไหมรวยรู้รวยบ่เลยจันโอรู้มาเส้นจ่าเลยโอ้เวนายบ่เนาะท้องใจนายเวนมีกว่าบีสู้เชียไอ้มาจันโอรู้ปงเลยบ่เลยโปรไฟล์ปงเลยบ่เนาะปองเลยเนี่ยจันโอรู้ว่าไอ้เนี่ยลีวเลลีเนี่ยจะใช้ในไรบ้างအဲ့မဲ့ဒီဟာဒီသူများရေးတင်ထားတော့ကျွန်တော်ပြရအောင်နော်အဲ့အပေါင်းလေးကိုကျွန်တော်တို့တစ်ချက်နှိပ်ပြီးသွားပြီဆိုရှင်ဒါမျိုးလေးရေးစရာလေးပေါ်နေမယ်ပေါ့နော်အဲ့မဲ့ share A ဆိုပြီးအဲ့နေရာလေးမှာကိုရေးချင်တာရေးလိုက်ပေါ့နော်ကျွန်တော်တို့ပါညာတာလိုက်တာပေါ့နော်အဲ6ရေးလိုက်တယ်ပေါ့နော် Okay အဲ့လိုကျွန်တော်တို့ကရေးချင်တာလေးရေးပြီးသွားပြီဆိုလို့ရှင်ဒီအပေါ်မှာ share ဆိုတာလေးရှိတယ်အဲ့ဒါလေးကိုထောက်ရမှာပေါ့နော် Okay အဲ့ဒီတော့ကျွန်တော်အခုတလက်စာလေးတစ်ခါလေးလောက်ပြလိုက်မယ်ထောက်လိုက်ပြီဆိုရှင်အဲ့မဲ့ပို့ကတင်ပြီးသွားပြီတွေ့တယ်နော်အဲ့ဒါမဲ့တွေ့တယ်နော်ဆိုအဲ့ဒီပို့ကိုကျွန်တော်တို့ပြန်ဖြတ်ဖို့အတွက်ကျွန်တော်ဘယ်လိုဖြတ်မလဲဘလို့ဖြတ်မလို့ဆိုကျွန်တော်တို့ကဒီမှာအဲ့ဒီဒီအဟွာကိုပေါ့ထောက်လိုက်ထောက်ယူလိုက်ဆိုလို့ရှင်အောက်က delete note ဆိုတာလေးကိုနှိပ်လိုက်လို့ရှင်ဖြတ်မယ်အဲကျွန်တော်တို့မဖြတ်ရှင်ဘူးပြန်ထွက်မယ်ဆိုလို့ရှင် leave a new note ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ပြန်ထွက်ပြီးတော့အစ်စ်တစ်ခုပြန်ရေးလို့ရတယ်ပေါ့နော်အဲဒါလေးရောတလက်စာတဲ့ကြောင့်လို့ပြောပြပေးတာပါအဲ့လိုလုပ်ဖို့တော့ကတော့ကိုယ့်ရဲ့ messenger ကိုတော့ကျွန်တော်တို့က update လုပ်ထားဖို့လိုတယ်ဒါဖြတ်ထားနော်ကျွန်တော်ပြော delete ကိုနှိပ်ပြီးတော့ဖြတ်တာပေါ့နော်